Alome Mingla Balo Unai Sadla Englima no con sabare Dinimaro Unanga Najin Nasane Heli Chabjama Chabare A Tom Butanaro Najin Kauchiji Paidao A Tom Butavare and oh don't have it don't really have you really don't have it. No Do you really don't have it and oh Pramazo Duo Satame Being, let me eat him, eh? Son, eh? Let me eat you, Atarema, the hardest thing with all, the Italian neighbor, eh? Atare, oh, say with all, the Italian Navy Dobby solution, no, no, no. ควันคูเร็วแท้มั้ยบูดคูเร็วแท้มั้ยยีเกติดาเนี่ยมาตะญาตึกทํามาဖြစ်ပါเนาะอพงเลออกพี่တော့ ยังไงติดตามได้แท้ๆไปมั้ยอารมณ์แม้มิงลาวาอู้สรเองอุไนมณีก็ငခြင်းလေးကိုစားရင်ငံပြိုင်လေးရနဲ့နှက်ထားတာတရက်ပြေသွားပြီအဲ့တော့စချက်ပြပါမယ်ပါဝင်တဲ့ပစ္စည်းတွေကတော့ဒီထဲမှာဆိုလို့ရှိရင်ငြိုသီးစိမ့်ကြက်သွန်ဖြူကြက်သွန်ဒီထောင်းထားတာပါမယ်ငါးငံပြိုင်လေးပါမယ်ဥနယ်လို့ ပေးမှာတည်သွင်းလာတဲ့အာဂျီနိုမိုတိုအချို့မုတ်လေးပါမယ်ငါးငံပြိုင်လေးပါမယ်ဥနယ်လို့ပေ့စ်မှာတည်သွင်းလာတဲ့အာဂျီနိုမိုတိုအချို့မုတ်လေးပါမယ်ငြိုသီးအစိမ့်မုတ်ထည့်မယ်ပြီးရင်ထောင်းထားလေးထည့်မယ်မြို့သီးအစိမ့်မုတ်ထည့်မယ်ပြီးရင်ငခြင်းသားလေးထည့်မယ် ကျေးဇူးတင်ပါတယ်စီတက်လာတာမှွေးလာပြီဆိုလို့ရှိရင်တော့အဲ့ဒါတို့ခဲရင်ညီလေးထည့်လိုက်မယ်ခဲရင်ညီလေးနွမ်းလာရင် ငံပြိုင်လေးထည့်မယ်ချုံမုတ်လေးထည့်မယ်ရှင်နှင်းငယ်ထည့်ပါမယ်ဟုတ်ထားလိုက်မယ် ရတာလေးနဲ့ငယ်မြည်တိမယ်စားလေးနဲ့ငယ်ထဲပါမယ်ဒီငကြင်းငစင်နဲ့ဟင်းလေးကတော့စပြီးတော့စားနဲ့ငပြိုင်နဲ့မနေ့ကနယ်ပြီးနှက်ထားတဲ့အချိန်ပါလေအနေတော်လေးပဲထည့်ထားရတဲ့ကြောင့်ဒီအနှစ်ထဲမှာတော့နိုင်တို့အရသာရှိအောင်လောက်အောင်ပါဖြစ်ပါနော် ရေခမ်းသွားပြီးတော့အခုလိုစီပြန်လာပြီးတော့အသားလေးလည်းကျစ်သွားပြီဆိုလို့ရှိရင်တော့ဦးနိုင်တို့နနမေအုပ်ပါမယ်ပြီးရင်ဦးနိုင်ဟင်းမွေးလေးပြင်ပြပါမယ်အခုဆိုရင်ဦးနိုင်ဒီနေ့ချက်ပြပေးတဲ့ငခြင်းငစင်းနဲ့ဟင်းလေးပြီးသွားပါပြီအားလုံးလည်းကြံ့နေတတ်ကြလိမ့်မယ်လို့ပြောလဲမိပါတယ်အားပေးနေကြတဲ့အစားအသောက်မှရှိတဲ့ပရိသတ်တူဦးချင်းစီကို ကျေးဇူးအထူးပဲတင်ရှိကြအောင်ပြောကြားကြပါမယ်နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you
Bye bye.